ထပ်မံပြီးတော့ဖိတ်ခေါ်ပေးပါဦး။ဟုတ်ကဲ့ပါ။မတူပီကနေလာရောက်ရှင်ပြိုင်နဲ့မရာမလီမိုင်းဆန္ဒဝင်းကိုဖိတ်ခေါ်ပါရှင်။ညီမလေးမင်္ဂလာပါမင်္ဂလာပါရှင့်ဟုတ်ကဲ့ညီမလေးအခုဘယ်လိုခန်းစားရလဲညီမလေးရဲ့ခန်းစားချက်လေးတစ်ချက်လောက်ကြားချင်တယ်ခင်ဗျာရမ်းပျော်ပါတယ်ဟုတ်ကဲ့နဲ့စိတ်လှုပ်ရှားနေရပါတော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့တီဆူရှင်ပြိုင်မဲ့တဲ့ချင်းလေးနဲ့မိတ်ဆက်ပေးပါအောင်ရှင်ဟုတ်ဆရာမြမိုးအောင်ရေးထားပြီးတော့မဖြူဖြူစောတင်တီဆူထားတဲ့လမ်းခွဲတဲ့ချင်းလေးဖြစ်ပါတယ်ရှင်အကောင်းဆုံးတီဆူဖြောပြနိုင်ပါစေလို့ဆုတောင်းပေးပါရနော် Good luck ပါI'm not afraid to die.
ကြမ်းမဲ့တော်ပါတယ်မရာမလေးအတိုင်းပဲเนาะအရန်တော်ပါတယ်အရန်တော်တယ်ဆိုပေမဲ့လည်းဒိုင်လိုကြီးမင်းရဲ့တုံးသက်ချက်ကိုပြန်လဲပြီးတော့နားဆင်ပါရစေဟုတ်ကဲ့ပါဆ iam ခက်တီပြောပေးပါအောင်ခင်ဗျာ Hello မင်္ဂလာပါမင်္ဂလာပါဟုတ်ကဲ့အင်ဂျီလေးကအရန်လှတာပဲဆိုဝစ်လာတာကဲဆိုတော့ဖြောပြေသွားတာအရန်ကောင်းပါတယ်ဟိုအတန်ထုံးလေးကလည်းအရန်လှတယ်အရန်ကောင်းတယ်ဒါပေမဲ့ air control လေးသတိထားပြီးပါပြီးရင် style လေးဥမာဒီသချင်းဆိုရင်အရန် attract လုပ်လို့ကောင်းတဲ့သချင်းမျိုးပေါ့နော်ဆိုတော့ style လေးကိုနည်းနည်း manipulate လုပ်ပါ attract ပို့လုပ်ပါအရန်ကောင်းပါတယ် thank you ကျေးဇူးပါကျေးဇူးတင်ပါတယ်ဆီမာဖီဘီဆိုညီမလေးက hey ဆိုရင်မလေးကမူးထဲရနော် तू ကမဆိုခင်ပြုံးပြတယ်အကုန်သချင်းပြီးွားရင်ပြုံးပြရဲဂျားထဲမှာသူ့ကျွန်မဘလောက် eye contact လို့ तू ကလုံးဝ AC ပဲ तू အတန်းကွဲနေရပေါ့နော်လမ်းခွဲဆိုတော့ဆိုတော့ညီမလေးကိုအမညီမလေးရဲ့စိုးပေါက်ကိုကြိုက်တယ်ဒါပေမဲ့အဲ့မှာလူရာကညီမလေး phrasing မနော်ဘယ်လိုပြောမလဲဖြတ်တာစကားလုံးတစ်ခုလုံးတော့ပြီးတော့ညီမလေးဆိုတာမူးထဲရများရင်ညီမလေးကမသိရင်လေ rhythm နည်းနည်းအောက်ချင်တလို့လို့ကြောချင်တလို့လို့မသိရင်ကိုယ့်ရဲ့ style syncopated ဖြစ်ချင်တလို့လို့ဖြစ်တယ်ဒါပေမဲ့အဲ့ဒါညီမလေး style ဆိုရင်တော့ it's fine ဒါပေမဲ့ style မဟုတ်ဘူးဆိုတော့ညီမလေးအဲ့ဒါသတိထားပေးပါလို့ကျေးဇူးပါကျေးဇူးပါကျေးဇူးတင်ပါတယ်ဆရာချုပ်ပြောပြပါဦးခင်ဗျာဒီ online video တွေပေါ့နော်ဒီ audition နာနေကြည့်ကြရသတိထားပြီးတယ်တော်တော်ကောင်းတယ်အခုလည်းတော်တော်ကောင်းတယ်တော်တယ်ဆိုတော့ခုနဆရာမလေးကိုပြောသွားသလိုခုနနည်းနည်းတော့အံ့ဩမိတယ်ပဲဘယ်လိုဖြစ်လို့တချင်းနဲ့တချင်းဆိုနေတဲ့အချိန်မှာဟိုမပြုံးမနဲ့โอเคတဲခွဲတချင်းဆိုတော့โอเคဆိုပြန်ပြီးတော့သဘောပေါက်ကျေးဇူးတင်တယ်ရန်တော်တယ်နောက်ဆက်ကြိုးစားပါဟုတ်ကဲ့ညီမလေးကျေးဇူးအများကြီးတင်ပါတယ်เนาะကျေးဇူးတင်ပါတယ် good luck ပါအန်တီယမ်လည်းဒီဝေခေါ်လို့မော